အလုံးမဲ့မြတ်သက်သာတဲ့ဣရိယာပုများနဲ့တရားကိုယူသည်လေးစားစွာနာကြားနိုင်ကြပါပြီဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့လူဆန္ဒတော်သိပြီးဖျားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာတင်ပြီးတော့ဘုရားရှင်ရဲ့ကုသလေတော်ဖြစ်နေထိုးထိုးထွင်းထွင်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားခဲ့တဲ့ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးအစရှိသောဆရာတော်ဘုရားတို့ဤဥပနိသေယကိုခံယူလျက်ဘဝတန္တရာဆက်ဆက်ကအမိအဖဆွေမျိုးညီကိုမောင်နှမမတော်ဘူးသူမြည်သည်မရှိကြလေကုန်သောနကုလမာတာနကုလပိတာမိဟောင်းဖဟောင်းဆွေဟောင်းမျိုးဟောင်းအလုံးသောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့အားဘုရားများဉာဏ်မိသမျှပဋိစ္စသမုပ္ပါသစ္စာ၄ပါးမူတည်ထားပြီးတော့အထူးအပြင်ဟောကြားမဲ့တရားကသလာယရဏဝက်ကတန်ယုတ်ပါဠိတော်၌လာရှိသောဓာရုခန္ဓောပမသုတ်တံဒေသနာတော်မြတ်ဖြင့်ဒီနေ့အပြီးသတ်ကျေးဇူးပြုပါလိမ့်မယ်ဓာရုခန္ဓောပမသုတ်တံကြီးမှာလူရင်းအချက်ကြီးကဘယ်နှချက်လဲ၈ချက်ရှိပါတယ်အဲကြောင့်အဲ့ဒီ၈ချက်ကိုရေးစီထားတဲ့ကြပြာကြီးကိုရွတ်ဆိုပြီးတော့တရားပွဲဖွင့်ကြရအောင်ဒီပဲဟိုပဲဒီလေချက်နေကုန်းထဲမတင်လူတွင်မဆဲနမဆဲရီဝဲဝဲမဆုပ်မပုံဆွေးရဤရှိရမကတ်သမုဒ္ဒရာရောက်ကြောင်းဒီပဲဟိုပဲဒီလေချက်နေကုန်းထဲမတင်လူတွင်မဆဲနမဆဲရီဝဲဝဲမဆုပ်မပုံဆွေးရဤရှိရမကတ်သမုဒ္ဒရာရောက်ကြောင်းဒီပဲဟိုပဲဒီလေချက်နေကုန်းထဲမတင်လူတွင်မဆဲနမဆဲရီဝဲဝဲမဆုပ်မပုံဆွေးရဤရှိရမကတ်သမုဒ္ဒရာရောက်ကြောင်းအဲ့ဒီချက်ကြီး၈ချက်ကဒါဒီသုတ်တန်ရဲ့လူရင်းချက်တွေပါဒီတော့အဲ့ဒီသုတ်တန်ကြီးကိုဦးဇင်းတို့ဒီနေ့နည်းနည်းကျေးဇူးပြုလာခဲ့တာဒီဘက်ကံကပ်ပုံခွာပုံလည်းပဲပြောခဲ့ပြီဘုဘကံမှာကပ်ပုံခွာပုံလည်းပြောခဲ့ပါပြီရေလည်းကောင်းမြုပ်ပုံပေါ်ပုံမျောပုံလည်းပဲပြောခဲ့ပြီးပြီကုန်းပေါ်တင်ပုံမျောပုံလည်းပြောခဲ့ပြီးပါပြီနောက်လူစေတာတို့လူမစဲလို့မျောသွားတာတို့လည်းပြောခဲ့ပြီးပြီနတ်စေတာတို့နတ်မစဲနိုင်တာတို့လည်းဟောခဲ့ပြီးပါပြီနောက်ပြီးတော့ဝဲစုပ်ပုံဒီနေ့ပြောရမှာပါနော်ဝဲစုပ်တာရဲ့အတွင်းပုတ်ဆွေးတာရဲ့ဒီနှစ်ချက်ကြံရှင်းချက်တည်းက6ချက်ပြီးသွားတော့နှစ်ချက်ကြံအဲ့ဒီနှစ်ချက်ဒီနေ့ပြီးသက်ကျေးဇူးပြုရမယ်ဒီတော့နံပါတ်9နံပါတ်မြောက်တဲ့အချက်ကဝဲစုပ်တာကိုအာဝတ္တကဟောဗန္ဒီဘုံတော်6ဆုံးတကူကုန်းနှင့်ပြည့်စုံတော်မူသောအိုမြတ်စွာဘုရားအာဝတ္တကဟောဝဲစုပ်လို့မြုပ်တယ်ဆိုတဲ့သဘောတရားသည်ကိုအဘေဘာနိမြတ်စွာဘုရားဝဲစုပ်လို့မြုပ်တယ်ဆိုတဲ့အဓိပ္ပာယ်ဟာဘယ်လိုအဓိပ္ပာယ်ပါလဲဘုရားလို့ရဟန်းတော်တစ်ပါးကမြတ်စွာဘုရားမလျှောက်ဘူးလားလျှောက်တော့မြတ်စွာဘုရားကအာဝတ္တဂါဟောတိခောဘိက္ခုပိစံနေတံကာမဂုဏနံအတိဝဆနံဘိက္ခုจิตယဟံပိစံအာဝတ္တဂါဟောတိဧတံဝဲစုံလိုမြုပ်တယ်ဆိုတဲ့သဘောတရားသည်ပိစံနံ၅ပါးကုံသောကာမဂုဏနံကာမဂုဏ်တို့၏အတိဝဆနံအမိပေတိ
Where so the way so that Babio Kama go Nabia Ayum Kama Gongo way to Biore. Nabia Ayum Kama Gongo Balu Bio. Nabia Ayum Kama Gongo Suraga, Rubayo, Tadayo, Kandayo, Radayo, Potabayo, Ayum Banabale. Naba Era. Any Ayoma do a do Nilusian Ayoma Ayom Bama Mabu. And Mimido Yenega Dana Mana Deitia Doabido Knit the light day, swelling like the solution, Kama Gong Apido Yaudua. Ayoma do a do Nilusiano Ayoma Bay. A Yenega Dana Mana Deitia Doa Swelling Doma Bapidoale, Kama Gong Pieto. Any Kamagun Sura Wekaroji. Any Kamagun Wekaroji, Balau, where Sura the Gaji, the Maji, the Loga, see the way Sura Dibida, Bate, Bola, the Messu, so Dwara, Milk Dwara. Where Sura the Boha, Bola, La Milk Dwara. A milk drama, you Mobule, Bido, Milk Dwara. Hola. Where the Kure, the Gai, the Mai, the Yahutu, the Teti, Be Yahutu Tete, so Biro, Milguara. The Manabilo, Messi, so the Yesine, a sin. Kamagon Kanzabi, so Lucia. A simio, though you buy your Messia Chida. Be Kawabi, a Lumashi. However. Bekawa bielu mesiu beka do bielu mesiu beka dama bielu mesiu besin min jijina be di sin le ji ne de ma ho bu ho sin le pyaung ji jin de de a ho sin le ya ne ho be a sin le di kaung lo ya le di like taဟုတ်တယ်မဟုတ်လားလိုက်ရင်နဲ့တခါကြီးတွေတခါမကြီးတွေဝဲတယ်မြုပ်တာဟုတ်တယ်မဟုတ်လားလိုက်ရင်နဲ့ဘာဖြစ်Gayi de Gamaji, they went to Nandralonga, a semio, you buy only now, like Helo. Beliva, whether Muke at a Boari Yala Babi, Ayongawa, Gamgo, Diana, go live. Who then hold the Neale Yuke Buare, Ayon Be Asu, Kimunin, Nico Ayongawa, Gamgo, Diasu, the Modia, Leve. Putu Zini, Amine, Singing Jimmy, so you know, 8 Tayo, no Tinzia Shiba. Ria Drogono, Amine, singing Gido, Massimbo Nilo, Yunzia Gone. Hello, Yunzia Goman. We bet a man's obia. However, Ubama Soja Bazoye, Massimbo Nidabo. Quite a gonga mime so ye an 8 Tayo, 8 Tayo. The rest is the cat of Massinzura, 8 Tayo, and 8 Tayo. Queer Babilo, 8 Tayo, Pinia. Head up to ye, we back out, would you be? Hold on, Mala. 2 Adango, 8 Tayo, 8 Tayo, Miame, Woodbala. Hold on, Mala. 8 Tayo, Miame. Ujama Bala or Tuma the Kare, and 8 Tayo, you, 8 Tayo, Timman. I saw among our daughters or so, Maduaga, lovers or so on. Hold on, Mala. And 8 Tayo, Massimo, you, Bazoso. Yogi do ye Amine Sinji, Yoni, Jai Majiji, Mamini, so daughters or so on. Quijaro Lova so on it. We bet a man's obian. Okay, Massimo Mino, Quia Bazoso. Yogi do Jaro Daughters so are the daughters so on. They among 8 Tayo and 8 Tayo. We Babilo 8 Tayo Tini Valley. 2 we back out would be down there. Hola.
Tu bawa jual le. Tu wibaga wujud yang kuidi mesin bungu eta yang dia. Roda dosa ama. Noba dosa ni deh. Oh iya. Kudi male ngamya ayung kamagung surape. Kaya jenggoro miajiga mesin bungi ne pemabi hoda. Mesin bungu so ilo siye di ayung apa kamagung dia mesin bungu so ye yogi lo bazo soa. Yogi lo bazo soa. Tapi lo bazo soa. Kaya ini kaya kita sola ilalu, ne? Mesin bungu bazo tuan soa. Dengan soa bazo soa. Kuro bazo sini. Mani. Mahdevi, Tatan Ralong Sola de Zono. Di Maria Durogoni, Mine Singiro, Babuni de Ria Durogono, so in Bazo Som. Daji Yodi, Maming, Matuijan, Bazo Som. Who young you to Bazo Son? Babilo Lobo Son. Kuipsi luro doa melu lagi bane, wibangka wujong nyaru lobazo sonija. Ayung besu kimune neko, kin sudah loba, orang mana? Kin sudah loba, kalau neri lari jadi konglabi ya. Ayung besu kimune neko, era de kin ne mene lidamya. Turun dia dia kongmi, orang mana? Ayungan nak kumadabu, tanda waktu dia mak ayungan, nak kumadabu. Oh, yubayong nong lain ni turun dia kongmi. Turun dia nong yang lain mah yubayong tu ni ngabia ayung kamu kongni, kalau win itu dia win lah. Turun dia nong lain dah turun lu kuat orang kami ada bezat sebab dia. Turun nuwa kami hola, turun dia nak laida ne, ngaya ayung kamu kau nak laida, behaga mian. Tahu ne lilu je dah, turun dia ne maduro dia, oh ya lah, maduro dia nak lain turun dia ujobi ni, turun dia nak lain maduro dia. Aku yogi tu bebe lagi dah mian, bebe lagi dah mian le. Aku jauh kodi yang bida beli, kami ada dek bida cek pun bida mabiol luroba. Aku jauh kodi yang bida. Dia atuk dek cene, daya demi siwai lu dek cene, becenya mian. Bobby, kami ada. Balau pun kami ada nenek selain borabe, hanlok bion ni. Amma aku mabion ye lujare je. Kolok pun amma aku lujare ma kolok dari pom mabion ye. Oh ya, pom bion ye. Ayat demi siwai lujare, terus dia atuk daya beri mian. So memang bion. Cho mấy mà biểu đã, không ngập đi cả lâu. Tụi mình ao bao lâu phong lục phi lục nhà nhà đó là cố rồi bữa mà phong lục mày à? Cố trong nó có nào là cố đi để mà có nào là cố đi. Hay là ông cái gì biểu này là cố trong cố đi bí đà về, mà đi ra thấy về gì nó họ, bao lâu đấy? Đó như là cô trong cô đi dài, con nào nên mà con nào về à mẹ, anh tháp cho lại bảo mẹ cô trong cô đi bí ra về, hay là ngã ai bên su khem mun nên nê công, nê khu mê bông lô, bà đi mê.
သူတော်ကောင်းတရားတွေမေ့တာဘာတရားတွေမေ့အေးမင်းကြက်ကြက်မေ့ပါမင်းတွေးလိမ့်မယ်ဒီလိုပြောတာငါအာယုံပင်အစုခင်မှုနှင့်နေကုန်နေယခုမေ့ဘုံလို့တွေ့မကြုံစခန်းပေလီဝါတောကဘုံမှာမျောရယုံရှိတော့ကမန်းသူတော်ကောင်းတရားမင်းကြက်ကြက်မေ့ပါတဲ့မေ့တဲ့ပုဂ္ဂိုလ်သိရင်ဘယ်ရောက်တတ်ပါလိမ့်အေးမေ့တဲ့ပုဂ္ဂိုလ်သူတော်ကောင်းတရားမေ့တဲ့ပုဂ္ဂိုလ်သိရင်ဘယ်ရောက်တတ်ပါလိမ့်သူတော်ကောင်းတရားမေ့ပြီးသေးတယ်ဆိုတော့သူဘာတရားတွေနဲ့သိလဲမသူတော်တရားတွေနဲ့သိတော့မသူတော်တို့သွားရလမ်းဖို့ဟုတ်တယ်မဟုတ်လားအာယုံ၅ပါးကာမဂုဏ်တရားနောက်ကိုတဏှာနဲ့လိုက်တယ်ဆိုတော့တဏှာဆိုတာပဋိစ္စသမုပ္ပါဒ်7ရဟသုံးအကွက်မှာမရှိဘူးလားရှိယူပါယုံကိုခင်တာဘယ်သူပါလိဒီအာယုံလေးမျက်စိတွေကထွက်ကိုမှမထွက်ပါဘူးလို့ဆွဲဆွဲလန်းလန်းဖြစ်နေတာကအာယုံတော့ကိုကောက်ကောက်ပါအောင်လိုက်နေတာကဒီတရားတွေနဲ့နေသေးလဲသေးလိုက်ကြောကာမဘဝပစ္စယရိုးရိုးမပြောပါနဲ့ကာမဘဝပစ္စယအဲ့ဒါပေါ်ပြောမှသဘောပေါက်ဟုတ်ရဲ့ဒါအတိတ်ကလည်းဒီလိုလမ်းလျှောက်ခဲ့တာများပြီအခုလည်းမလျှောက်တော့ပါဘူးဘုရားလို့ဖြေခင်ဗျားတို့ကဆွဲလို့မရအောင်ယုံနေတာပါလားမလျှောက်တော့ပါဘူးဘုရားဆိုတာကိုယ်တရာနဲ့ကိုယ်ဆန္ဒနဲ့ကိုယ်စိတ်နဲ့ကိုပြောတာလားဘုန်းကြီးကပြောခိုင်းလို့ပြောရတာထက်တယ်ခင်ဗျားတို့သူများဘက်ကလမ်းဆုံးဆိုတာအဲ့ဒါပေါ့ကိုယ့်အကိုဆိုရှောက်မကြီးလို့အေးဒါပေမဲ့လို့အပြောနဲ့တော့မရဘူးဟုတ်တယ်မဟုတ်လားကိုယ်တိုင်ကလမ်းကြောင်းပြောင်းမှာမပြောင်းလို့ဗဇက်ကတော့မလျှောက်တော့ပါဘူးဘုရားဆိုပြီးတော့ခြေထောက်ကရှောက်နေရင်တော့မရဘူးဗဇက်ကမလျှောက်ဘူးခြေထောက်ကရှောက်ပါဘူးဒါပြင်ဗဇက်ကပြောတာရောက်မှလားခြေထောက်ကရှောက်တာရောက်မှအဲဆိုရောက်ချင်ရှောက်ကြပေါ့ရောက်ချင်ရှောက်ကြဟမ်ဟိုးတော်တွေမှာအတုဝချတဲ့အခါကျတော့သုတ်တံမှာဟိုမြေကြီးကျွင်းတူးတဲ့ရသမားတွေကဒီကအလောင်းထမ်းပြီးတော့သွားတဲ့ပုံကိုယ်တွေကိုကခင်းနဲ့လှမ်းပေါက်နောက်လာအောင်မလားကွာနောက်လာအောင်မလားကွာဒီကလည်းပြောရတာပေါ့ထုံးစံတိုင်းမလာတော့ပါဘူးဗျမလာတော့ပါဘူးဗျမလာတော့ပါဘူးဗျဆိုတာပြောနေတာတော့ကြာတလောင်းဟန်ဆောင်နေတာဟုတ်ဗျဟန်ဆောင်နေတာရှင်းတော့ဘုန်းကြီးတို့ကအဲ့လိုပဲဘုန်းကြီးတို့ကသုတ်တန်သင်္ချိုင်းတရဏဂုံတင်ပင့်သွားတော့ဘုန်းကြီးကရှေ့ရကြွားလို့အတုပလောင်းကြီးကနောက်ကထမ်းပြီးလိုက်ကြအဲ့ဒါခုနကဟိုခဲပေါက်တဲ့လူတွေကနောက်လာအောင်မလားကွာနောက်လာအောင်မလားကွာခဲနဲ့ပေါက်တော့ဘုန်းကြီးနှစ်ဘူးတော့ကနေသွားမှာဘုန်းကြီးနှစ်ဘူးတော့ကနေသွားမှာတော့ဘုန်းကြီးကစိတ်တူသွားတယ်စိတ်တူသွားတော့နောက်လာအောင်မလားကွာနောက်လာအောင်မလားကွာဟေ့တရွာလုံးလာမယ်ကွာလို့ပြောတယ်ဘုန်းကြီးပြောတာအမှန်ပဲဟုတ်တယ်မို့လားဒီတရွာလုံးမလားမသွားဘူးလားသွားမှာလားဟန်ဆောင်နေတာခင်ဗျားတို့မလာတော့ပါဘူးဗျာမလာတော့ပါဘူးဗျာဆိုဟန်ဆောင်လောကကြီးကတော့ခက်တယ်ဖြစ်မှန်ကတော့သွားနေတာပဲဟုတ်လားအခုလဲတခါကြီးတွေတခါမကြီးတွေပဲလေးပါသွားအောင်မလားမေးတော့အဲ့ဒါဟိုဘုန်းကြီးပြောနေကဆိုတရွာလုံးသွားမယ်ခင်ဗျားတို့တော်တော်ခက်ပြီတရွာလုံးသွားမယ်ဖြစ်နေဦးမယ်အဲ့ဒါလိုပါတခါကြီးတွေတော့မကြီးတွေအဲကြောင့်ပညာကြီးတွေသုံးမတာသိမှတ်ဖို့ကောင်းတယ်လေဒီဆရာတော်ဘုရားကြီးတို့များဆုံးမငါအာယုံပင်အစုခင်မှုနှင့်နေကုန်နေယခုမေဘုံလိုတွေ့မကြုံစခန်းပေလေးဝသောကဘုံမှာမျောရယုံရှိတော့ကမန်းဒီလိုသာမင်းသူတော်ကောင်းတရားတွေမိမသူတော်တရားနောက်ကောက်ကောက်ပါအောင်လိုက်နေရဲ့မင်းပေလေးပါမျောယုံရှိတော့တာပေါ့မှန်ပါဗျာအဲကြောင့်
ခွင့်သာဒုံကမမယုံခြင်းလည်းရင်အရှုံးနှင့်ပြင်းရှိသေးလေလိမ့်လားခုနေကပဲလေးပါဝဲသလိုနင်းမြို့ရာမှာယုံဖို့တက်ဖို့ဟာအခွင့်အရေးတွေမလာဘူးလားသာသာသနာတော်မြတ်ကြီးနဲ့လည်းမကြုံဘူးလားကိုယ်လည်းသာသနာတွင်လူပြည့်မရဘူးလားအပယ်လေးပါလွတ်ရလွတ်ကြုံတရားကောင်းတွေဟောကြားနိုင်တဲ့ဆရာကောင်းသမားကောင်းတွေနဲ့လည်းမကြုံဘူးလားကိုယ်မလည်းပဲသစ္စာတရားထောင်နိုင်တဲ့ဉာဏ်နာမပါဘူးလားပါဉာဏ်နာပါဖို့ကလည်းလွယ်တာမဟုတ်ဘူးနော်ဉာဏ်နာပါမှလည်းဒီတရားဟောဖြစ်တာဗျာဉာဏ်နာမပါတဲ့အပယ်လေးပုံသားတွေကဲကိုယ်တွေကြောင့်နေကြက်တွေငှက်တွေတိရစ္ဆာန်တွေသစ္စာတရားသွားဟောလို့နာပါမလားဘာနာမပါလို့ဘုရားတို့ဘာဉာဏ်နာတွေပါလူစင်စစ်ဖြစ်နေတဲ့အတွက်ကြောင့်မလို့ဒီတရားဟောဖြစ်တာဗျာဟုတ်လားဒီချိန်ဒီခါမှခင်ဗျားတို့လွတ်အောင်ကြော့မယုံဘူးဆိုရင်တော့မြုပ်ကြမျောကြပေအောင်တော့ပေါ့ဟုတ်လားဒါကြောင့်ခွင့်သာဒုံကမမယုံခြင်းလည်းရင်အရှုံးနဲ့ပြင်းရှိသေးလေလေလားသူများသွားဆိုဖို့မဟုတ်ပါဘူးကိုမြည်တွန်တောက်ပြီးဆုံးမပြေးဆုံးမခွင့်သာဆေကမမခဲခြင်းလည်းရင်အလွဲနဲ့ပြင်းရှိသေးလေလေလားဒီချိန်ဒီကတော်ကောင်းတရားတွေအားခဲပြီးတော့ကြိုးစားဖို့ဒါမှမကြိုးစားပဲနဲ့ဒီနေ့လာလဲအာယုံ၅ပါးကာမဂုဏ်တရားနောက်ပဲမောကြီးပန်းကြီးလိုက်နေတဏမာနဒိဋ္ဌိတွေနဲ့လိုက်နေတယ်နောက်ဒီနေ့လာလဲဒီနောက်ပဲလိုက်နေတယ်ဆိုရင်တော့ကိုယ်တဲ့မိုက်တဲ့လူအဲ့ဒါပြောတာခွင့်သာခိုက်ကမမလိုက်ခြင်းလည်းရင်အမိုက်နဲ့ပြင်းရှိသေးလေလေလားခွင့်သာဆေကမမခဲခြင်းလည်းရင်အလွဲနဲ့ပြင်းရှိသေးလေလေလားဒီချိန်ဒီကအားခဲပြီးကြိုးစားဖို့ပေါ့ဟုတ်ရဲ့လားအေးအဲ့ဒီအာယုံ၅ပါးကာမဂုဏ်တရားနောက်ကလည်းလိုက်တာလိုက်နေတယ်ဆုံးတယ်ကိုမရှိပါဘူးတခါကြီးတွေကမာကြီးတွေဒီဘွားတော့ဘဝဘွားတွေတော့လည်းပဲဒီယူပါယုံခံစားခဲ့တာသေတာသေတယ်မဝဘူးဟုတ်ရဲ့လားသေတာသေသွားတဲ့ယူပါယုံခံစားလို့ဝါပြီးသေးတာလားမဝပဲသေးတာအဲကြောင့်ကျေးဇူးတော်ရှင်မောဂုတ်ဆရာတော်ဘုရားကြီးကမင်းတို့ကအငတ်သေးသေးလာခဲ့တာတဲ့ဆရာတော်ဘုရားကြီးပြောရလိုက်ပြီဘုရားလို့မောင်းမင်းနဲ့ကိုယ့်ဖြစ်ကပြောတာတဲ့ကိုဆိုးတယ်ကိုယ့်ဖြစ်ကပြောတာတဲ့ကိုဆိုးတယ်ဗျာဘုရားကမေမတွက်နိုင်တော့အတိတနန္တဘဝတွေကဘသူနောက်လိုက်ခဲ့အာယုံ၅ပါးကာမဂုဏ်တရားနောက်လိုက်လာခဲ့ယူပါယုံတော့အရှင်မျိုးစုံယူပါယုံလေးခံစားလာလိုက်တာသေတာသေခဲ့ရတယ်ဝါပြီးသေတာလားမဝပဲသေတာတောက်လေငတ်မပြီစားငံရီတောက်မိတဲ့နွားပမာတို့ဟုတ်ရဲ့လားတောက်လိုက်ငတ်လိုက်ငတ်ပြန်တော့တောက်ပြန်တော့ငတ်ပြန်တော့တောက်ပြန်တော့ကသေးတာဒီမှာဝါအောင်ပါလားခင်ဗျားတို့ပြေကအဲ့ဒီလိုလေတထာယုံလည်းဒီအတိုင်းပဲဝါတယ်ကိုမရှိဘူးဘိုးဘဲဘဝသင်္ချေနန္ဒလည်းပဲဒီအာယုန်ကြီးခံစားလာခဲ့တာဒီဘက်ဘဝလည်းခံစားတော့ပဲနောက်လည်းလောက်ပြန်ပြီခုတတိကိုမပါသေးဘူးပါကြဗလားလောကတော့ခင်ဗျားတို့လည်းပါတယ်လို့မရှိဘူးဟုတ်လားဓမ္မရေးဘက်မှာတော့ခင်ဗျားတို့တော်တော်ထူသေးတယ်လို့ပြောရင်စိတ်ဆိုးမှာလားစိတ်ဆိုးအောင်မဘဲနဲ့မဆိုးပါဘူးဖေဆိုတော့ဒါရှေ့ဆက်မိုက်အောင်မဲ့သဘောထူအောင်မဲ့အားမဲ့သဘောပေါ့နောက်ဒီလိုမထူရပါဘူးဖေလို့ဖြေရင်ကောင်းတော့ခုတော့မဆိုးပါဘူးဖေဆိုတော့ဒါရှေ့ဆက်ပြီးတော့ထူအောင်မဲ့ဆိုတဲ့အဓိပ္ပာယ်သက်ရောက်တယ်ခင်ဗျားတို့လည်းဘယ်ဘက်ကပြောမလွတ်အောင်ပါလားဟမ်အဲ့တော့တခါကြီးတွေမာကြီးတွေဒီလိုပါပဲတဲ့တတ္ထာယုံလည်းပဲဒီလိုပဲခန္ဓာယုံလည်းပဲအနံ့မျိုးစုံခန္ဓာယုံခါထဲမှာပဲခံစားလို့မဝနိုင်ဒီနေ့ဒီအာယုံလေးခံစားနဲ့ပြန်အာယုံလေးတစ်မျိုးပြောင်းပြီးခံစားခြင်းသေးတာပဲဟုတ်လားမှန်ပါဗျာအဲဒီလိုပဲရတာယုံလည်းဒီတိုင်းပဲဒီနေ့ဒီဟင်းလေးနဲ့စားပြီးနဲ့ပြန်ကြဘိုင်းလေးနဲ့များစားမလဲဒီနေ့တွေကကိုဘုကင်လုပ်ပြီးခေါင်းထဲမှာစီစဉ်ထားတာအဲ့ဒါခင်ဗျားတို့တွေမဟုတ်ဘူးကြုံလဲပါပါလေ
Alo palo jong kamyaro to season ya. No? Dine jetane juide hobi. Nebia jeta tache no dobu. Najo nali loma pim. Punya season ya. Punya do le to bongkan jiba pide. Pumni do mani dau. Yogi do pom molo chong. Usana diri mani dau hin siman be ya. To bongji de yogi. Edulwa de ga yi de ma yi de kemya wa le be dini sabi wa kala dini do wa bi tha ba do naw ni twe kemya do saw ma be ho do ma la saw ma be dini di hin li ne sabi naw ni ho hin li ne sa naw ni ho hin li ne sa ho de de ti sa lo wa bi de twa de ma shi bu ho do ma la Bura ba yong le di lo be dini di twe ti le di we sa le naw ni ho we sa le naw ni ho we sa le ho de de ti we lo ko ma song nai bu we ka do ji lo be edi de lai chin law lai wa bi to bi piet bi ye lo ma shi bu de edi ayong nga ba ka ma gung tya naw ta da ga yi de da ma yi de dana mana daithi de ne kemya do kok kok pa on lai ni kemya do yin ne tamma daithi so de nyan le ha phit nibbban be myo ba aw ma la nibbban be ma myo bu so yin yogi do pyaung myan pyan lai be be myo me thin ma le nibbban be myo lo wa meဟုတ်ရဲ့လားဒီတော့မှလုံးမလဲအဲ့ဒီငါးပြအာယုံကာမဂုဏ်ပေါ်မှာအနိစ္စဉာဏ်ဒုက္ခဉာဏ်အနတ္တဉာဏ်ဒါမှလမ်းဆုံးမှာခင်ဗျားတို့ဒီတိုင်းတဏှာနဲ့လိုက်နေလို့ကတော့ဆုံးကုန်မဆုံးဘူးဉာဏ်နဲ့ဏိကုံးအုပ်မှာခင်ဗျားတို့လိုက်တဲ့လမ်းစာဟာဆုံးမှာဟုတ်တယ်မဟုတ်လားဘယ်အာယုံဖြစ်ဖြစ်တခါကြီးတွေတခါမကြီးတွေလိုက်လို့ကိုမဆုံးများစားလဲဒီလိုပဲအဝတ်လဲဒီလိုပဲအနေထိုင်လဲဒီလိုပဲသူတို့ခုတရားထိုင်တာတော့ကြည့်ပါလားဒီဘက်ကနေညောင်းလာတဲ့အခါကျတော့မဖြစ်ပါဘူးပြောင်းလိုက်ပါဦးမယ်ဆိုတော့ပြောင်းလိုက်ကဲဒီဘက်ကညောင်းလို့ဟိုဘက်ပြောင်းပြီးမလားလို့ပြီးတော့မဟုတ်သေးဘူးဒီဘက်ကလည်းကြာတော့ဒါကဟိုဘက်ဘာလုပ်ရလဲဟိုဘက်ကလည်းထိုင်ပါများတော့ညောင်းတော့ဘာလုပ်ကဲခင်ဗျားတို့တရားတနာကြီးထိုင်တာမုန်းလို့ဖုတ်တယ်လို့ဟိုဘက်ပြောင်းလိုက်ဒီဘက်ပြောင်းလိုက်အဲ့ဒါဘာလုပ်နေလဲဆိုတော့ခန္ဓာအတွေ့အထိအာယုံလေးနောက်လိုက်နေတာဗျဟုတ်တယ်မလားညောင်းတဲ့စိတ်ကဖြစ်ပြရှုတဲ့ဉာဏ်ကမဲ့လို့သာရှုချရေးစမ်းပါလားခင်ဗျာနှစ်နာရီတိုင်းမရွှေ့ရဉာဏ်နဲ့ပြတ်မှရတာလေအခုတော့မဟုတ်ဘူးခါကြီးတွေဒီမာကြီးတွေတဏှာနဲ့ခန္ဓာခင်တဲ့တဏှာနဲ့ပျောက်ခြင်းတဲ့တဏှာနဲ့ခင်ဗျားတို့ကဟိုဘက်ပြောင်းလိုက်လို့ဒီကောကိုပြောင်းဖို့ဒီဘက်ကတော့ဘယ်လိုလဲဟိုဘက်ပြောင်းလိုက်တဏှာကြီးဘယ်နှခါပြောင်းဘယ်ပြောင်းမလဲအိပ်ပျော်နေတာမပြောင်းရင်အိပ်ပျော်နေလို့သာမှတ်တော့ဒါပဲရှိမှာဟမ်အဲ့ဒီလိုတခါကြီးတွေဓမ္မကြီးတွေဖုဒ္ဓဘာယုံအတွေ့အထိအာယုံတော့ကိုပဲလိုက်လို့မဆုံးနိုင်ဘယ်အာယုံပြည့်ပြည့်လိုက်လို့မဆုံးနိုင်ဒီတော့အဲ့ဒီအာယုံတွေပေါ်မှာဉာဏ်တင်ပြီးတော့ဆင်ခြင်တဲ့ယူပါယုံအစင်းမျိုးစုံယူပါယုံဟာလဲရုပ်တရားပဲမဟုတ်လားရုပ်တရားဆိုရင်မြဲတဲ့တရားလားမမြဲတဲ့တရားလားနေစာလားအနေစာလားဒုက္ခလားဒုက္ခလားအတ္တလားအနတ္တကဲသစ္စာလေးပါးနဲ့သွင်းလိုက်စမ်းဘာသစ္စာဆင်ခြင်တဲ့ဉာဏ်ကအဲ့ဒီမှာပြတ်သွားတယ်အဲ့ဒီမဲ့ဉာဏ်ပေါ်လာတော့မှဟိုဘက်ကယူပါယုံခင်တဲ့တဏှာလာသေးလားတွဲလန်းတဲ့ဥပါဒံရောဒီအာယုံတော့ကိုကောက်ပေါအောင်လိုက်နေတဲ့ကံတွေရောဘာသစ္စာတည်သွားသမုဒိယချုပ်တော့နောက်ထပ်ဒုက္ခလာသေးလားဒုက္ခမလာတဲ့နေရာဘာသစ္စာအဲ့ဒီမှာမျောသွားတာသမာဓိဆိုတဲ့ဉာဏ်လေးကဘယ်ဘက်မျောသွားအဲ့ဒီလိုသာမင်းတို့အာယုံတွေပေါ်မှာဉာဏ်တင်ပြီးတော့ဆင်ញင်ပါကွာတဲ့ဆင်ញင်လို့ရှိရင်ဖြင့်ဧဝံတုံမေဘိကဝေနိဗ္ဗာနနေနာဘဝိတ္တထ
Nibbana Bona Nibbana Babara Vegawaya no Miao Chendaro Eon Ido Piekondi Shido Dome the Chendaro the Wati Chendaro Idama Deti Surenyangalidi Nibbana Nina Nibbando Nyoko E Nibbana Nina Nibbando Nyokondi Nibbana Bona Nibbando Kaingondi Nibbana Babara Nibbando Shangondi Pawai Gata Piekon Ladan Edilo Ayuni Sombiro Lai Adi Ayungo Nesanya Dokanya Natanya Dimbiro Singing Lai Chedaro Edi Mino Tamadeti Lia Magado Buhe Mamudo Buhe Hola Where's all of Mildela? And Mamudo Miobi Bobia. When do I do Yezi Damioma? Mamiola Mioma. The Edilo Mio on Judaja Chedaro. Now they got go and do Budi. And they say Bono Shimya the Kimbia and do Budi at doing them up, both sweet as so that the body are the go Abevanimia Swabaya. Adwin both sweet as so that the Hoa, Velule, Lusuro, Era of Yamalu, Katuru, Biome. Dila Mashivene, Dila Shion, Sone. Namari Mashivene, Pinya Mashivene, Pinya Shion Song. Do go to Dila Shire Bobuji Lowe, Hane Hanebu. Having met two Tandama, two Mashire, Dila Mashi. Don't Dila Pinide. Adila Pin. Don't Dila Pin. And do Gilay, the Marishi on Medicare, Mali, Secondary, Jamali, the well let them language check how young that gone did it. Yes, he live exactly baby of me, the Karam of a Beatila, the Yogi, the Mari, or Ya Navy hair. I will met two second the Baba. Second. Lunya Bode singing Muadika. Damari Sudanga, Lunia Dora, Mo singing at Biora. Anina Biora. They singing now. Ralina, the guy, the Gamai, the Canado, who did it with Bubali. Do it, Malichinka, Mago wow. Do what on Yenu? Say Garo. Menino be back. Okay. Era the Maria. I do it at the Marimo. Adamahi daughter, the Mari Mishi. And I go to Giledo, do Pontanjimes, so you know the Mari Mdangone, Boboji, or Tingiria sheep. No idea like kid. No? Lena in Yana. Okay. Yaro Pina see Malo. Yayabo. The Mari CJ Layabo. No, I can't know Lane, the Mari, Yana, Pinashi. Other Moguri, a twin Emma, Yopion. Twin Yopion. No, a Pima, Hamasong. Neighbor Yaji has on a bogo, neighbor Yom with him, Mabal. Hands on a bogo, neighbor Yom with him. Mababu, the guy did my eating the Dandalo, hands on Logai. Hola, Piano Logai, Balogai. Utus in Loga, hands on Logai. No? Medada Malu, this Adia Lulu, Nakamero, hands on the Logai, Tavi met the gate. I ain't said to Amiga so the Vega eating my eating. Now so Jaro, Salani Porabe. Hold on. New body, the guy did my Camano buying you don't know what Abare, so you soon at the Abito Pumulite, a Buzo later. Well, hands only. Now I ain't amigo polite, Kajaro, Belude, Siromata Karama, now be so far. So don't want to own candy that way. And I wish I had a nanya. Who might see it that in Yalini, Pinai, Mapinai, Home Nai, Mahom Nai, Man Nai, Mama Nai, we wanted in Yan.
အဲ့ဒါများသောအားဖြင့်ဒကာကြီးတွေနဲ့ဒကမာကြီးတွေကစစ်စစ်တတ်တဲ့ဉာဏ်ပုံနေတယ်လို့ထင်ပါလေကြီးညိုလုံးကတော့သိတန်နဲ့ဘာဟင်းဆိုကြီးညိုပလိုက်တာပဲကိုးကွယ်ပလိုက်တာပဲစိကပ်ပလိုက်တာနောက်ကြတော့မှမဟုတ်ဘူးဆိုတဲ့မှသူတို့မှတခါလဲအဲ့ဒကာကြီးတွေကတော့နည်းနည်းအဲ့ဒါစစ်စစ်တတ်တဲ့ဉာဏ်လေးတော့ဟုတ်ဤမဟုတ်ဤမှန်ဤမမှန်ဤတော်ဤမတော်ဤဆိုတာစဉ်းကျင်နဲ့စဉ်းစားလောကကြီးကဟန်ဆောင်လောကကြီးသီလမရှိဘဲနဲ့သီလရှိအောင်ဆောင်တယ်သမာဓိမရှိဘဲနဲ့ပညာမရှိဘဲနဲ့စဉ်းစားတော့ကိုသောတာပန်လိုသကတာကံလိုအနာကံလိုဒီယောဂီတွေပြောတာဟုတ်ပါဘူးဟိုးဟာယောဂီဟမ်ဟန်ဆောင်လောကကြီးသူ့အတွင်းထဲကိုတေချာစစ်ကြည့်လိုက်တဲ့အခါကျတော့မှသူ့အတွင်းထဲမှာလောဘတွေပြည့်လို့ဒေါသတွေကလည်းပြည့်လို့မောဟတွေကလည်းမာနတွေကလည်းဒိဋ္ဌိတွေကလည်းအတွင်းအတိုင်းသွားမှာပဲဟုတ်တယ်မလားအပေါ်ယံကြည့်ပြီးတော့သွားမှာလားအတွင်းထဲအတိုင်းသွားမှာဒါပေမဲ့အတွင်းထဲမှာ तू ကမတူတော်တရားတွေလောဘဒေါသမောဟတွေသူ့ထဲမှာပြည့်နေတယ်ဆိုတော့အတွင်းထဲပုတ်နေတာဗောဗျာအဲ့ဒါအန္တောပုတိဘာဝအတွင်းပုတ်သူရဲ့အဖြစ်သူသိအောင်ဟုတ်လားသီလမရှိဘဲနဲ့သီလရှိအောင်ဆောင်နေရင်ဘာဖြစ်အတွင်းပုတ်တယ်သမာဓိမရှိပဲသမာဓိရှိအောင်ဆောင်တော့ပညာမရှိပဲပညာရှိအောင်ဆောင်တော့ကလေးတွေစားကြတယ်လို့ယုံကလေးကနှစ်ရွက်ထောင်ပညာရှိအောင်ဆောင်အဲ့ဒီလိုဒကာကြီးတွေဒကမာကြီးတွေနော်လောကကြီးဝိတုဇဉ်လောကကြီးအဲ့ဒါလိုအယောင်ဆောင်လောကကြီးကများနေတယ်တရားအထုတ်နေတဲ့လောကထဲမှာတော့ခင်ဗျားတို့မပြောလို့တရားအထုတ်တဲ့ယောဂီများအဲ့ဒါလိုအယောင်ဆောင်နေရင်ဒီပုဂ္ဂိုလ်ရဲ့တမာဒိဋ္ဌိလို့ခေါ်တဲ့ဉာဏ်လေးဟာတခါတည်းမမျောတော့မမျောတော့ဘူးဒီနေရာနဲ့ပုတ်ဆွေးသွားမှာဒီတိုင်းနဲ့ပဲသိရမှာပဲလောဘနဲ့သိမှာပဲဒေါသနဲ့သိမှာပဲမောဟမာနဒိဋ္ဌိဆိုတဲ့တခါတည်းအတွင်းကိလေသာတွေနဲ့သိရမှာပဲအမှားဒိဋ္ဌိဆိုတဲ့တရားလေးကနိဗ္ဗာန်ဘက်ကိုမျောနိုင်သေးရဲ့မမျောနိုင်တော့အန္တောပုတိဘာဝအတွင်းပုတ်တဲ့သဘောတဲ့ဟုတ်ရဲ့လားအတွင်းထဲမှာမပုတ်ဘူးလားပုတ်နေတယ်ပုတ်နေတယ်တဲ့အတွင်းထဲမှာလောဘအပြည့်ရှိနေတယ်ဟုတ်လားဒေါသအပြည့်မောဟအပြည့်မာနအပြည့်ဒိဋ္ဌိအပြည့်တကယ်တမ်းစစ်တမ်းထုတ်ကြည့်လိုက်ရင်အဲ့ဒီဒေါသခေါင်းထောင်လာတယ်ဒေါသခေါင်းထောင်လာအနာဂတ်လို့သူ့ကိုယ်သူထင်ကြည့်နေတယ်အဲ့ဒီပုဂ္ဂိုလ်နည်းနည်းလေးဒုက္ခလေးနဲ့သွားပြီးတော့ကြိုက်ကြည့်အနာဂတ်ဆိုတော့ဒေါသမရှိတော့ဘူးဟုတ်ရဲ့ဒေါသမရှိရင်စိတ်မဆိုးတော့ဘူးဒေါသမရှိရင်ဒုံနဲ့သွားရိုက်ကြည့်ရင်ဘယ်နဲ့နေစိတ်ဆိုးစရာဝိသမာကအာယုံလို့ခေါ်တယ်စိတ်ဆိုးစရာအာယုံလေးနဲ့ဒါသူ့ပြပေးလိုက်ဟုတ်တယ်မလားအဲထောင်းဝင်တဲ့ဒေါသထွက်လာအဲ့ဒီလူအတွင်းပုံပေါ်ဦးကြောင်လူပုဂ္ဂိုလ်မျိုးကြားဘူးတယ်မဟုတ်လားအကြားဘူးရင်အဲ့တိုင်းတော့မှတ်တော့မပြောတော့ခင်ဗျားတို့ပြောရင်တော့ရှေ့ကနေကြားဘူးတာနဲ့မြင်ဘူးတာနဲ့သိဘူးတာဘင်းကြီးဘွဲတော်တယ်နားကြောင်လေးသူဘင်းကြီးမွေးထားတဲ့ကြောင်လေးရတယ်ဘာမှမလုပ်မရှားပဲနဲ့ဘင်းကြီးနာထိုင်းနေဟဲ့ပေါ်ဦးငါကြောင်လေးဘလောက်လိမ္မာလဲဟဲ့ကြည်စမ်းဟုတ်လားငါကြောင်လေးဘယ်လောက်လိမ္မာလဲဟဲ့ဘင်းကြီးကနေတိုင်းသူကသူ့ကြောင်လေးချူမငန်းဖွင့်ပညာရှိမှကြီးဥပ္ပဥပါလဲရှင်မရအကြိုက်မတွေ့သေးလို့ပါရှင်မရအကြိုက်မတွေ့သေးလို့မဟုတ်ပါဘူးကွဘုန်းကြီးငါကြောင်ကလိမ့်လို့လိမ္မာတာပါဟုတ်ပါဘူးသင်မင်းကြီးရဲ့အကြိုက်မတွေ့သေးလို့ပါဟုတ်ပါဘူးဟဲ့ပေါ့ဘူးငါကြောင်ကလိမ္မာပါတယ်ပြောပါများတော့နောက်တစ်နေ့လေလာရောပေါ့ဦးကပညာရှိဆိုတော့တခါလေကပုံသားထဲမှာကြွက်ကလေးတကောင်ထည့်တာ